မယားစီးပွားကုသိုလ်ကောင်းမှုများလောကလူတွေဟာဘဝရလာလို့ရှင်ဘဝမှာသာဝတိပြည့်စုံမှုဆိုစီးပွားလုပ်ကြရတယ်လူတိုင်းလူတိုင်းဟာစီးပွားလုပ်ကြတယ်စီးပွားလုပ်တဲ့အခါမှာအဓိကပါဝင်တဲ့အချက်၃ချက်ကိုပြောရမယ်ဆိုကျွယ်ဝချမ်းသာပြီးငွေကြေးတနတ်တတ်နိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်စေရှင်ဤမြုံနှံမှုလုပ်တဲ့အခါမှာသူများစီကကြွေးယူရတယ်ဆိုတာရှိတယ်နောက်ဆုံးမှလူစီကကြွေးယူတယ်မဟုတ်တော့ဘန်းအနေချီးပြီးတော့လှုပ်လှုပ်ကြတယ်ဒါကြွေးယူတယ်လို့ခေါ်ဘန်းအနေငွေချီးပြီးတော့စီပွားလှုပ်ကြတယ်ကြွေးယူတယ်လို့ခေါ်ပြီးတဲ့အခါမှာအဲ့ဒီကြွေးတွေကိုပိဆက်ရတယ်ဆိုတာအဲ့ဒီလိုအယောင်းဝယ်နဲ့ကိုယ်မငွေကြေးမပြည့်စုံသေးတဲ့အခါမှာသူတော်အစီကကြွေးယူခြင်းကြွေးဆက်ခြင်းဆိုတဲ့အလုံးနှလုံးကိုအဓိကထားပြီးစီးပွားရှာကြတာဒီနေ့ခင်လည်းကြွေးနဲ့ကင်းတဲ့လူမရှိဘူးလို့ထင်ပါလားပမာပြေမှာကြွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်တွေကြည်ကြွေးတွေနဲ့ကြည်ပဲကုန်သူတို့ကြွေးရမှာပူများတယ်ကြွေးမရှိတဲ့လူဆိုခါရှာရှာနိုင်ငံတိုင်းမှာလည်းကြွေးတွေရှိတယ်အလုံးသိနေနေကြတဲ့အတိုင်းပမာပြေမှာလူတယောက်မွေးလာပြီဆိုရင်ကြွေးဘလောက်တင်နေလဲမမွေးခင်ကတည်းကပမာပြေလူဖြစ်ကတည်းကခေါင်းပေါ်မှာကြွေးပုံကြီးရောက်လာအဲ့တော့ကျွေးယူထားလို့ရှင်ကျွေးတင်တာပဲသူတော်ဘာစီကချင်းကားထားတဲ့ကျွေးတွေယူပြီးတော့လုံးလုံးကြရတယ်လုံးလုံးတဲ့အခါအောင်မြင်လို့ရှင်အဲ့ဒီကျွေးတွေကိုပြန်ဆက်နိုင်ရမအောင်မြင်လို့ရှင်တော့ကျွေးတော်လည်းမဆက်နိုင်မဆက်နိုင်တော့အတူပေးကြအဲ့တော့စီဝါးကြီးလုံးတယ်ဆိုတဲ့အခါမှာသမန်မိသားစုဘဝလေးတွင်သာဝတိရေးအတွက်အသေးဖွဲရောင်းဝယ်တဲ့ပုဂ္ဂိုလ်တွေတော့ကြွေးကင်ကောင်းခင်လိမ့်မယ်။စီဝါဥစ္စာများစွာရှာကြတဲ့ပုဂ္ဂိုလ်တွေကြတော့ဝိจิตနာချင်းငါပြီးတော့လှုပ်ကြရတယ်ပြီးရင်ကြွေးဆာရတယ်။ကိုရှာလို့ဖွေလို့ပိုလာပြီးဆိုတဲ့ဝိจิตကြတော့ဘန်းအကြတယ်ဒါကနေခေရှေးခေအနေနဲ့ပြောမယ်ဆိုလို့ရှိရင်ပစ္စည်းဥစ္စာရွှေတွေဝယ်ပြီးတော့ရွှေအိုးမြုပ်တယ်ဆိုတော့လောက်ကြရွှေအိုးမြုပ်ကြတယ်သူများမသိနိုင်တဲ့နေရာတိတ်တဆိတ်တွင်းနဲ့ကြီးတွေတူးပြီးတော့အဲ့ထဲမှာလုံညုံစိတ်ချဖို့ကိုယ်သုံးလွယ်တဲ့အခါမှာဖော်ထုတ်သုံးဆွဲဖို့ဆိုပြီးတော့ရွှေအိုးမြုပ်ကြတယ်။ဒါကြောင့်မို့ဒီကနေ့ခေတ်မှာလူတွေကံကောင်းတဲ့ပုဂ္ဂိုလ်တွေကတူးဆော့တူးဖော်တဲ့အခါမှာတိုက်ဆိုင်ပြီးတော့ရှေအောင်ပစ္စည်းရွှေတွေငွေတွေရကြတာလည်းရှိတယ်ပေါ့။ရှေးခေတ်ကတော့အဲ့လိုရွှေအိုးမြုပ်တယ်။ကနေ့ခေတ်တော့ဗန်းနေထဲ့တယ်ပေါ့။စီပွားရှာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလိုလိုပဲကြွေးယူခြင်းကြွေးပစ်ဆက်ခြင်းရှေးဦးမြုပ်ခြင်းတို့ပူရှမ်းလာတဲ့ငွေတွေကိုသိမ်းဆည်းခြင်းဆိုတဲ့ဒီအလုပ်သုံးလုပ်ကိုလုပ်ကြအဲ့ဒါစီပွားရေးဘွဲ့မှာခုနေ၃မျိုးရှိတယ်လို့ပဲဒါနဲ့အလားတူတဲ့တဏှာဘဝမှာလည်းပဲကြွေးပြတာတို့ကြွေးယူတာတို့ကြွေးဆက်တာတို့ရွှေအိုးမြုပ်တာတို့ဆိုတာ
လို့တင်လို့ထိုက်တဲ့အလုပ်တစ်ခုလို့သူတို့ပြောအောင်မှာဖြစ်တယ်။အဲ့တော့ကျွေးယူခြင်းနဲ့ကျွေးပေးခြင်းဆိုတော့ကိုယ်ကပူရှမ်းနေလို့ရှိရင်လည်းကျွေးပေးထားတယ်။ကိုယ်ငွေကိုချေးငားထားတယ်ပေါ့။ချေးငားတယ်။ကိုယ်ကချေးယူတယ်။နှမျိုးလုံးနိုင်တယ်။ဝေဘုံငေရှမ်းရှိရင်သူများကိုချေးတယ်။ကိုယ်မငွေလို့နေရင်သူများစီကချေးငားပြီးတော့ယူတယ်။အဲ့လိုရှိတဲ့ထဲမှာဘဝတန်တရားမှာလည်းပဲလောကမဲ့တောင်းဝန်တရားအနေနဲ့လူတွေကလှုပ်လှိမ့်လှုပ်ထားရှိကြတာဘာလို့တုံးဆိုရင်ဝေပူငွေရှံရှိနေလို့ကျွေးယူခြင်းနဲ့ကျွေးပေးခြင်းဒီလောက်ကိုလည်းလှုပ်တယ်ကျွေးဆက်ခြင်းဆိုတဲ့အလုပ်ကိုလည်းလုပ်တယ်။ရွှေအိုးမြုပ်ခြင်းဆိုတဲ့အလုပ်ကိုလည်းလုပ်တယ်။အဲ့တော့ကုသိုလ်ကောင်းမှုနဲ့ပတ်သက်လာလို့ရှင်ဘယ်ဟာကကျွေးပေးတာဘယ်ဟာကကျွေးယူတာဘယ်အရာကကျွေးပေးဆက်ပြီးတော့ဘယ်အရာကရွှေအိုးမြုပ်တာလို့ခေါ်နိုင်တယ်လေ။လောကလူတွေဘဝစီပွားဖြစ်ဖို့အတွက်ငွေကြေးဒနာနဲ့ပတ်သက်ပြီးသုံးချတယ်လို့ပဲ။တန်တရားစီပွားအတွက်လည်းပဲကုသိုလ်သုံးမျိုးလို့ပြောရမှာဖြစ်တယ်။မလုံးမဖြစ်တဲ့လုံးနဲ့လုံးရက်တွေလူတွေဟာလောက်ကင်နေကြတယ်။လူတိုင်းလူတိုင်းဟာလူဘဝရောက်လာပြီဆိုရင်ပထမဆုံးတွေ့ရတာတော့အမေနဲ့အဖေပဲ။အမေနဲ့အဖေနဲ့ပထမဆုံးတွေ့ရမယ်။အဲ့ပထမဆုံးတွေ့ရတဲ့အမေအဖေကကိုယ်ကိုဆောင်းလျှောက်တယ်၊ကြွေးတယ်၊မွေးတယ်၊ဝတ်စားဆင်ရင်လည်းဆိုတဲ့အလုပ်တွေကိုလုပ်တယ်။ကိုလာတော့ကတော့တကူဒီပဲ။အဝတ်ပလာတကူဒီနဲ့လာခဲ့တာ။အပြင်ရောက်တော့မှမွေးမွေးချင်းအနီးဆိုတာနဲ့ထုတ်တာပြီးတဲ့အခါကျဝတ်စားဆင်မှုလုပ်ပြီးတော့ကိုလာတော့ကပတ်စံတပြားမှမပါသည့်အတွက်ကြောင့်ဘသူစီကကြွေးယူရတော့ဆိုမိဘစီကကြွေးယူရမိဘကကိုယ့်ကိုချင်းငားလိုက်တဲ့ကြွေးတွေကိုယ်ကယူပြီးသားဖြစ်သွားတယ်နော်ဘဝမှာကိုယ်ကပဲကြွေးတင်နေတဲ့လူတွေလို့ပြောအောင်မှာဖြစ်တယ်အိမ်ရောက်လာကြတဲ့ကောကျွေးတင်ပြီဘသူစီကျွေးတင်တော့ဆိုအမေဖေးစီကျွေးတင်သွားအမေဖေးကအလကားကျွေးနေတယ်လို့ဆိုကြပေမဲ့လို့ဒီကျေးဇူးတရားတွေကရှိနေအဲ့တော့အမေဖေးကကိုရောက်လာကြတဲ့ကကိုတည်းတောင်းဝန်ယူတယ်ကျွေးတယ်မွေးတယ်ပြုစုဆောင်လျှောက်တယ်ကုန်ကြစိတ်ဆိုတာနဲတာမဟုတ်ဘူးဒါဒီမကသေးဘူးလူလမ်းမြောက်ဖို့အတွက်ပညာသင်ပေးရသေးတယ်ဝဆာဆင်းရုံတော့ကပညာသင်ပေးရတယ်အဲ့ဒါတွေအားလုံးဟာကျွေးယူထားတာတွေကြီးပဲဒါကျွေးယူရတဲ့ဟာတွေကြီးပဲအဲ့ဒီကျွေးတွေဟာကိုဆက်ရမှာပဲဖြစ်တယ်အဲ့ဒါကိုပြောတာမိဘကျေးဇူးဆက်တယ်ဆိုတာကျွေးဆက်တာကိုယ်ကပြန်လေတုံ့ပြန်ပြီးပေးဆက်ရမယ်အလုပ်တွေဖြစ်လာနောက်တစ်ခုအရွယ်ရောက်လာတဲ့အခါကျတော့အင်းတော်ရဲ့သားပြုတ်ကြပြန်အင်းတော်ရဲ့သားပြုတ်ပြီးသားရီသမီးတွေနဲ့ဖြစ်လာတဲ့အခါကျတော့မိဘတွေကကိုယ့်ကိုကျွေးမွေးဆောင်ရှောက်ခဲ့တယ်လို့ပညာသင်ပေးခဲ့တယ်လို့ကိုသားသမီးကိုကိုကတခါပြန်ပြီးတော့ကျွေးမွေးဆောင်ရှောက်ကြပြန်တယ်အဲ့ဒါကြတော့ကျွေးပေးတယ်လို့ခေါ်ပြန်တယ်နော်အဲ့တော့ကျွေးယူလိုက်ကျွေးပေးလိုက်ဘဝမှာဘဝရည်တည်ဖို့အတွက်မိဘတစ်စီကကိုကကျွေးယူတယ်ချင်းငားတယ်
ကိုသားသမီးတွေကိုတော့ကြွေးအစ်စ်ပေးတယ်ပြည့်စုံဆောင်ရှောက်တယ်ဟုတ်ပြီလူ့ဘဝကြီးရောက်လာတာဟာကြွေးနဲ့ရောက်လာတာဒါလည်းဖြစ်တယ်ရောက်လာပြီးတဲ့နောက်ကြွေးတွေတင်းနေတယ်အဲ့ဒီကြွေးကိုမဆက်ဖဲနေတဲ့လူတွေလည်းရှိတာပြန်လီပေးဆက်ပြီးဆိုလို့ရှိရင်တော့ကိုရှာဝေလို့ရတဲ့ပစ္စည်းဥစ္စာတွေကကိုပမာကျေးဇူးရှိခဲ့တဲ့မိဘတွေကိုပြန်လီတုံးဆက်ပေးအပ်ရမှာတလက်ကိုကတာဝန်ယူပြီးတော့မိဘကိုပြုစုတယ်အဲ့ဒီတလက်ပြန်ပြီးတော့ကိုကပြုစုလို့ရှိရင်အဲ့ဒါကျွေးဆက်တယ်ဆိုရင်ကုသပြုပဲအကယ်၍မဆက်ဘူးဆိုရင်တာဝန်မကျေတဲ့ပုဂ္ဂိုလ်ဖြစ်တော့နော်အဲ့ဒီထဲကကိုစီးပွားရှာလို့ပူရှမ်းလာပြီဆိုရင်ဘာလုပ်ကြလဲဖျားတယ်တယ်ကြောင်ဆောက်တယ်အခုလိုမန္တကြီးထိုးပြီးအလှကြီးပေးကြတယ်နေစနေအမြဒါနကောင်းမှုတွေလုပ်တယ်ပစ္စည်းဥစ္စာတွေသုံးချအဲ့ဒါကြတော့ကျွေးနဲ့မဆိုင်ဘူးကျွေးဆက်တာလည်းမဟုတ်ဘူးကျွေးယူတာလည်းမဟုတ်ဘူးသူကြတော့ဘာခေါ်တော့ဆိုရွှေအိုးမြုပ်တယ်ကိုပိုးလာတဲ့ပစ္စည်းဥစ္စာတွေကိုရှင်းနှီးမြုပ်နှံမှုအတွက်တင်ထားတဲ့ဘဝတန်တရားအတွက်လုပ်တဲ့ကုသိုလ်ရွှေအိုးမြုပ်ထားခြင်းပဲလို့ပုံပန်းတဏ္ဍာရင်းဟာတူတူပဲလူဖြစ်လာလို့စီးပွားရေးလုပ်တော့မယ်ဆိုရင်ကျွေးယူရတယ်ချမ်းသာတဲ့လူကကျွေးပေးတယ်အဲ့ဒီကျွေးကိုသုံးချပြီးတော့ပြန်ပြီးပေးဆက်ရတယ်ပူရှမ်းလာလို့ရှင်ရွှေအိုးမြုပ်တယ်ဒါကတကယ်လက်တွေ့စီးပွားရေးမှာလုပ်နေတာအဲ့ဒါလို့ပဲသံသယစီးပွားအနေနဲ့ကလည်းပဲကျွေးပေးခြင်းကျွေးဆက်ခြင်းကျွေးယူခြင်းရှုမြုပ်ခြင်းဆိုတဲ့အလုပ်တွေကိုတို့တွေလုပ်နေကြတယ်ဆိုတာကိုတတိထားဖို့လို့ဒီကနေ့မန္တတဲမှာအလူကြီးပေးနေတယ်ဆိုတာရှေးအိုးမြုပ်ခြင်းပဲဖြစ်တယ်ကိုရှိလာတဲ့ပစ္စည်းဥစ္စာတွေကိုနမောချမ်းသာဒုက္ခအတွက်အသုံးလိုတဲ့အခါမှာချမ်းသာဒုက္ခအတွက်ရရှိဖို့အတွက်ရှင်ဤမြုံနံမှုသို့မဟုတ်ရွှေအိုးမြုပ်ခြင်းပူလျံလို့ပန်းကိုအပ်ထားခြင်းဆိုတဲ့သဘောကိုပိုင်တဲ့ပစ္စည်းဥစ္စာတွေကိုရင်းနှီးပြုပြီးတော့ဒါနကောင်းမှုပြုချာဒါရီရဲ့အကျိုးကနောက်အသုံးလို့တဲ့အခါမှာပြန်ပြီးတော့ပေါ်လာဒါမို့ဒီလိုရွှေဦးမြုပ်တယ်ဆိုတာဟာမြတ်စွာဘုရားကနိတိကန္တသုံးပါဆိုရင်ကိုရှိလာတဲ့ပစ္စည်းဥစ္စာတွေကိုတဲ့တကယ်အစစ်အမှန်ပစ္စည်းဥစ္စာတွေကိုတွင်းနဲ့ကြည့်တွေတွင်းနဲ့မှာရေတွင်းကြီးတွေတွင်းကြီးတွေအနက်ကြီးတွေထူးပြီးတော့လုံညုံစိတ်ချလောက်အောင်ရွှေဝတွေကိုမြုပ်ကြတယ်တဲ့။နောက်အနာဂတ်မှာအသုံးလို့တဲ့အခါဖော်ထုတ်ပြီးသုံးဖို့ဆိုပြီးတော့သိညာ။အဲ့လိုယင်းနှီးမြုပ်နှံမှုတွေဟာရှေးအိုးမြုပ်ခြင်းဆိုတဲ့အလုပ်တွေဟာလောကမှာလုံးကြတော့လည်းပဲကိုယ့်ရဲ့ရွယ်ချက်အတိုင်းအကုန်လုံးဖြစ်ခဲ့လားဆိုမဖြစ်ဘူးတဲ့ဘယ်လိုကြောင့်မဖြစ်တုံးဆိုရင်အမှတ်မှားလို့အထာမှားလို့ရှင်းမှတ်ထားတဲ့စာရေးစာရန်ပျောက်သွားလို့ဘယ်နာမြုပ်မိမှမသိလို့ပြန်ဖို့ထုတ်လို့မရတာမျိုးလို့ကိုမမြင်ရတဲ့တတ္တဝါတွေကကိုမြုပ်ထားတဲ့ရွှေဥတခြားရွှေယူသွားတာတို့အဲ့ဒါမျိုးတွေနဲ့ကြုံလို့ရှိရင်ကိုမြုပ်ထားတာပျောက်သွားတာသိတယ်ဟုတ်ပျောက်ဆုံးသွားတာသိတယ်မသေးကြဘူးလို့ဆိုလို့
တနည်းအားဖြင့်လူတွေသိမ်းထားတဲ့ပစ္စည်းဥစ္စာတွေဆိုတာယတာကမ္မခယောဟောတိသဗ္ဗမေတံဝိနတတိအကုသိုလ်ကံကျိုးပေးလာပြီကုသိုလ်ကံကုန်သွားပြီဆိုလို့ရှိရင်လည်းရှားထားတဲ့ပစ္စည်းတွေဟာဘယ်အနေဘလို့ပျောက်သွားမှမသိဘဲနဲ့ဆုံးရှုံးသွားရသေးတယ်လူတွေဟာကံမလိုက်တော့ဘူးဆိုလို့ရှိရင်အလုံးကပျက်စီးသွားတတ်တယ်ဒါကြောင့်မို့လို့တတိတွေမွဲသွားတာဆိုတာလည်းရှိတယ်ဘူးမွဲသွားနိုင်တယ်ဒီပြနေရာတော့မပြောနဲ့မြန်မာနိုင်ငံဟာစစ်ပြပြီးကစားတော့ကဒီအချိန်တောင်အရှမချမ်းသာတဲ့နိုင်ငံတစ်ခုဖြစ်ခဲ့နော်ချမ်းသာတဲ့နိုင်ငံတစ်ခုဖြစ်လာခဲ့တယ်ဒီနားမှာပထမဆုံးတိုးတက်ဆုံးနိုင်ငံဖြစ်ပြီးတော့ခုချိန်ကအဲ့ဒီအဆင့်ကနေရှော့ကျသွားတယ်ဆိုတာအလုံးသိပြီရှင်ရာကမေခယောဟောတိလောဘုံလုံးဤမမှန်မကန်နေဖြစ်သွားပြီဆိုလို့ရှိရင်တော့ဒါကမေခယပဲလုံးนี้လုံးဟာนี่ล้วยฉ่อပြီးတော့ဆင်းရဲမွဲတည်သွားနိုင်ငံအနေနဲ့လည်းဆင်းရဲမွဲတည်သွားနိုင်တယ်လူတွေအနေနဲ့လည်းပြောမယ်ဆိုရင်မိသားစုတွေဟာကမ္မကောင်းအကြောင်းမလာတော့ဘူးဆိုရင်မိလောင်တဲ့ထဲပါသွားတာတို့ရှင်မျောတဲ့ထဲပါသွားတာတို့အသိခံရတဲ့ထဲပါသွားတာတို့ကိုယ်တိုက်ခိုက်လို့ရင်ခံရတာတို့တာသမီတွေကဖြုံးနေတာတို့ဆိုတာမျိုးတွေ ਨੇ ကိုရှာပွေထားတဲ့ပစ္စည်းတွေဟာတဏီမဟုတ်တဏီနဲ့ကုံဆုံးသွားတတ်သေးတယ်နောက်ဆုံးမှာဆင်းရဲမွဲတည်တဲ့ဘဝရောက်သွားနိုင်သေးတယ်အဲ့ဒါလို့ကံမကောင်းအကြောင်းမလာဘူးဆိုရင်ဆင်းရဲမွဲတည်သွားဘလောက်ပဲပစ္စည်းဥစ္စာတွေကစူဆောင်းစူဆောင်းလူတွေဟာလောကီစီးပွားရေးဆိုတာဟာကိန်းသည်တွက်လို့မရတဲ့စီးပွားရေးပဲလို့သူပြောခုတန်တရာစီးပွားရေးကုသိုလ်ကောင်းမှုပြုပြီးတော့မြုပ်နှံပြီးဆိုတဲ့အခါကျတော့ဘယ်ဒီမှာမြုပ်နှံတော့ဆိုကိုမီဥဖာဥရီမိဘနှစ်ပါးကိုကျွေးမွေးတယ်စေတီပထိုးတွေကိုတီထာကိုဝယ်ပြီးတော့ပူဇော်တယ်။တန်ခါတွေကိုလှူဒန်းတယ်။ကိုယ်အိမ်လာတဲ့ဧည့်သည်တွေကိုကျွေးတယ်၊မွေးတယ်။ကိုယ်ဆွေမျိုးတွေကသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုကူညီထောက်ပံ့တယ်ဆိုတဲ့ဆိုလိုတာဒါနကောင်းမှုပေါ့။ဒါနကောင်းမှုလုပ်တယ်ဆိုတာလည်းပဲရှိုးမြုပ်ခြင်းသို့မဟုတ်ယင်းနှမြုပ်နှံခြင်းတစ်မျိုးပဲတဲ့။ဒါတန်တရာမှာယင်းနှမြုံနှံဘူးလို့ပြောတယ်။အဲ့ဒီတန်တရာမှာယင်းနှမြုံနှံတဲ့အခါမှာမွေကြီးနဲ့သာယင်းနှမြုံနှံရတာမဟုတ်ဘူး။တိလားဆောင်ပြီးတော့လည်းယင်းနှမြုံနှံနေကမ္မထမ်းဘာဝနာပွားများအထုတ်ပြီးတော့လည်းယင်းနှမြုံနှံမှုတွေလုပ်ရတယ်။ခန္ဓာကတရဏဂုံဆောက်တည်လိုက်တာလဲစိတ်ထဲမှာမှတ်ထားဖို့ရတရဏဂုံကိုမျက်မျက်နှုတ်နှုတ်ဆောက်တည်လိုက်ခြင်းဟာလည်းပဲတို့ဟာရှင်နီမြုံနှံလိုက်တဲ့ကုသိုလ်တစ်ခုပဲလို့စိတ်ထဲမှာအားကိုးစရာဖြစ်နော်မတော်တဆဒီဘဝအဆုံးသတ်သွားလို့ရှင်အားကိုးရမယ့်အရာတစ်ခုကိုမငွေကြေးတနအသုံးလို့တဲ့အခါကိုမြုပ်ထားတာလေးပေါ်ပြီးတော့သုံးရတယ်လို့ပဲတရဏဂုံဆောက်တည်လိုက်တယ်ငါးပါးတိလာခိုင်းယူလိုက်တယ်ဆိုရယ်ဒီကုသိုလ်လေးဟာလည်းပဲဒီဘဝမျက်စိမှိတ်သွားလို့နောက်ဘဝသွားရမယ်ဆိုတဲ့အချိန်လေးမှာကိုနဲ့အတူကိုအကူကြီးရမယ်ယင်းနှီးမြုံနှံထားတဲ့အရာလေးတစ်ခုဖြစ်တယ်တေတော့မှအခေါင်းတိုင်းကြိုးထဲတာတော့မရဘူးအဲ့ဒါသိချာနော်တေမပေးလို့ကမရတော့လူတွေတဘဝဆုံးသက်တယ်ဆိုတာရဲ့နောက်ဘဝဆိုတာရဲ့ကတ်နေတာအချိန်ဆိုင်နေတာမဟုတ်ဘူးဒီဘဝကတည်လိုက်တာနဲ့တပြိုင်နက်နောက်ဘဝရောက်သွားပြီးသားဖြစ်တယ်ဘဝတစ်ခုရောက်သွားပြီးသားဖြစ်တယ်
နောက်မှပြီးရင်နောက်ကျသွားပြီသက်ရှိနေတဲ့အချိန်ကလုံးမသက်တည်သွားတာနဲ့တပြိုင်နဲ့သူကနောက်ဘဝရောက်သွားပြီအဲ့ဒီအချိန်မှာဆိုပါစို့လူတယောက်ဟာတည်ဆုံးသွားတယ်တည်တယ်ဆိုတဲ့သုတိစိတ်ကလေးချုပ်လိုက်တာနဲ့တပြိုင်နဲ့နောက်ဘဝဆိုတဲ့ပဋိသေစိတ်လေးပေါ်သွားပြီနောက်ဘဝသူရောက်သွားပြီရောက်တယ်ဆိုတဲ့အခါမှာလူဖြစ်မယ်ဆိုရင်တရေတီးပြီပေါ့တရေဆံဖြစ်မယ်ဆိုရင်လည်းတရေတီးနေပြီဘာမှလုပ်လို့မရတော့ဘူးငရဲကြမယ်ဆိုရင်ကြသွားပြီကဲကွဲကတင်လို့မရတော့ဘူးဓာတ်ဖြစ်မယ်ဆိုရင်ဖြစ်သွားပြီဖြစ်ပြီးသွားပြီသို့တော့ဒီကနေ့မှအာယုန်တစ်ခုကြောင့်အပင်ငရဲကြလောက်တဲ့အကုသိုလ်လည်းမရှိလို့တစ်ခုဆွဲလန်းပြီးတော့အရင်ဒီပါမှာတဆေပြိတ္တာဖြစ်နေပြီဆိုတာလည်းဘဝပဲအဲ့ဒီတဆေပြိတ္တာဖြစ်နေပြီဆိုလို့ရှိရင်တော့ကုသကောင်မှုလုပ်ပြီးမြဝေရင်ရတယ်ဒါလည်းသူကဘဝတစ်ခုကရပြီးသွားတယ်ပြိတ္တာမဖြစ်အောင်သိပြီးတဲ့နောက်မှာဒါလို့မရဘူးလို့သူဆိုလို့တယ်ဘဝတစ်ခုကရပြီးသားဖြစ်သွားတယ်ရပြီးသားဘဝကိုကဲတင်မဲ့ဆိုရင်ကုသကောင်မှုလုပ်ပြီးအမြတမ်းပေးဝေခြင်းသူကိုယ်တိုင်ကဒါရုခေါ်ခြင်းဆိုတာနဲ့ဝေါမျက်ဝန္တာဒါရုခေါ်လို့သူယင်ထဲမှာကုသိုလ်စိတ်ဖြစ်သွားပြီဆိုမှအဲ့ဒီကုသိုလ်အမှကက်တင်နိုင်တာဖြစ်တယ်ပေါ့ဒါကြောင့်ဒီဟိုဘဝနဲ့ဒီဘဝဆိုတာမသိခင်ကจุတင်ပြီးတော့ယင်နှမြုံနှံမှုဟာအဓိကကြတယ်လို့ဒါအရေးကြီးဆုံးပဲเนาะတရဏဂုံတိလဆုတ်တင်လိုက်တာလဲယင်းနှမြုံနှံမှုတခုပဲအဲ့လိုကိုဘွားမှာနေစင်နဲ့မြဖျားရှိမှာတရဏဂုံဆုတ်တည်ခြင်းငါးပါးတိလခံယူခြင်းဖျားပန်းရေးချမ်းစီမီပန်းလှူဒန်းခြင်းဆိုတဲ့နေစင်ကိုတတ်နိုင်တဲ့ကုသိုလ်မျိုးတွေကိုလုံးနေခြင်းဟာလည်းပဲနောင်မဝအတွက်တမိုးရှိတဲ့ရွှေတွေငွေတွေကိုမြုပ်နှံနေတာနဲ့အလားတရံတူတယ်လို့သူတို့ပဲမှာနော်။နောင်တွေမြုပ်နှံနေခြင်းပဲ။အဲ့ဒါလို့မြုပ်နှံထားပြီဆိုတဲ့အခါမှာပုံညာနိပရတော်ကတမေပဋိဌာဟောတိပါဏိနံလို့ဆို။ကုသကောင်းမှုဆိုတာနောင်ဝရောက်ရင်အားကိုးရဆုံးဖြစ်တယ်။သိမ့်ထားတဲ့ပစ္စည်းဥစ္စာသည်အသုံးလို့တဲ့အခါမှာအသုံးဝင်တယ်လို့ပဲမြုပ်နှံသိမ့်စီထားတဲ့ပစ္စည်းဥစ္စာသည်အသုံးဝင်တယ်လို့ကိုယ်ကိုယ်တိုင်ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုသည်နောင်မောဟအတွက်များစွာအသုံးဝင်နေအဲ့တော့ဘာပဲလုပ်လို့တို့တွေကယင်းနှီးမြုပ်နှံမှုလုံးနေတယ်လို့ကုသိုလ်လုပ်တိုင်းလုပ်တိုင်းဒီလိုသတိထားဖို့လိုတယ်အကုသိုလ်လုပ်ရင်တော့မကောင်းတာတွေစုဆောင်နေသည့်အတွက်ကြောင့်ပေးဆိုင်ရမယ့်ဆင်းရဲဒုက္ခတွေကလာမှသိချတယ်ပေါ့ဒါကြောင့်မို့ကိုယ့်ရဲ့ရင်ထဲနှလုံးထဲမှာကုသိုလ်ကောင်းမှုတွေပြုဖို့လိုအပ်တယ်တဲ့ခုနကပြင်မရွှေငွေတွေကိုမြုပ်နှံထားတာတို့ရင်းနေတာတို့ဟာသိကြလားဆိုမသိကြဘူးတဲ့ပျက်စီးသွားနေတယ်အခုလို့ကုသိုလ်လုပ်ပြီးတော့ဒီကနေ့တရဏဂုံတန်တိနာဆောက်တည်လိုက်တယ်ဒါနာကောင်းမှုလုံးလိုက်တယ်အဲ့ဒီကုသိုလ်ဟာကိုယ့်ရင်ထဲရောက်သွားကြတဲ့ကမပြောက်တော့ဘူးတေချာသွားပြီခိုးယူမဲ့လူလည်းမရှိဘူးနော်တေတဲ့အခါထားရမယ့်ဟာလည်းမဟုတ်ဘူးတန်ကြောင့်မို့မြတ်စွာဘုရားကပဟာယကမဏီယေတုဧတံအာဒာယခိစ္စတိကျန်တာတွေကတော့ထားကြရမှာရှိငွေပစ္စည်းဥစ္စာကိုပိုင်တဲ့အဆောက်အုံစသည်အလုံးမှာထားခဲ့ကြရတယ်သို့တော့ကိုနဲ့အတူယူသွားလို့ရတာတော့ကိုလုပ်တဲ့ကံတရားသာလင်းဖြစ်တယ်ဆိုတာကိုအလေးနဲ့ထားပြီးတော့မှတ်သားဖို့လိုအပ်တယ်အဲ့ဒါတော့ကိုနဲ့ပါသွားမှာဘာကြောင့်ကိုနဲ့ပါတော့ဆိုရင်ကိုယင်နဲ့မှဖြစ်တဲ့အရာဖြစ်လို့ကိုနဲ့ပဲသက်ဆိုင်အေးမသိခင်မှာကောင်းတဲ့ပုံရိပ်တွေများများထင်အောင်ကြိုးစားအထောက်ဖို့လိုအပ်တယ်ဆိုတာတတိချက်အဲ့တော့ဘဝတစ်ခုရလာတဲ့အခါမှာကြွေးပေးခြင်းကြွေးဆက်ခြင်းရှုအုပ်မြုပ်ခြင်းဆိုတဲ့အလုပ်တွေအ
အမှတ်တမဲ့မနေပဲလှုပ်ဖို့လိုအပ်တယ်ကိုမအထွေသဖြင့်ချွေးသိပေးခြင်းဘဝမှာလူတွေဟာမလွဲမသွေချွေးသိချရတာရှိတယ်ချွေးဟောင်းဆရတာရှိတယ်ချွေးသိချရတာဆိုတာဘာလို့တာတော့ဆိုရင်မိသားစုအိမ်အောင်ပြုတဲ့အခါမှာမိသားစုဘဝကိုယ်ကိုအမိပြုပြီးတော့ရောက်လာတဲ့တားငယ်သမီးငယ်လေးတွေကိုချွေးမွေးစောင့်ရှောက်ခြင်းသည်ကျွေးသည့်ပေးထားတာနဲ့အတူတူပဲအဲ့တော့သူတို့ကတော့ချွေးတင်သွားတဲ့ပုံကိုယ်တွေပေါ့ကိုယ်ကသူတို့ကိုချွေးပေးထားလိုက်တယ်သူတို့ကကိုယ်အသက်ရွယ်ကြီးလာတဲ့အခါကိုယ်တုံးပြန်ပြီးတော့ကျေးဇူးဆရာမဖြစ်တဲ့ပေါ့ကိုမိဘတွေဘဝတစ်ခုရလာလို့ရှိရင်မိဘမရှိဘဲနဲ့ဘဝရနိုင်တာမဟုတ်ဘူးလူဘဝဒါကြောင့်မလို့မိဘတွေရဲ့ကျေးဇူးကိုကြည့်ပြီးတော့တုံ့ပြန်ပေးဆက်ခြင်းကြတော့ကျွေးဆက်တယ်လို့ခေါ်တယ်ဒါကတန်မြာစည်းပွားမှာလှုပ်တင်လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုပဲကျွေးဆက်တယ်ဆိုတော့မိဘရဲ့ကျေးဇူးတရားကိုဘယ်လိုမှတ်သားကြမလဲမိဘကတို့အပေါ်မှာဘလို့ကျေးဇူးရှိတာလဲကိုဟာလူဘဝရောက်လာတဲ့အခါမိဘကကို့အပေါ်မှာကျေးဇူးပြုတာအချင်းချင်းပြောစမ်းမှာဆိုရင်ပြောထပ်ဖို့တတိထားမြတ်စွာဘုရားစကားသုံးခုနဲ့ပဲပြောထားတယ်အာပာတကပောတကဣမတလောကတဓတ္တိတာရောမိဘတွေကကိုယ့်ဘောမှာကျေးဇူးပြုတယ်ဆိုတာတဲ့အပါတကကိုယ်ဆောင်းရှောက်တယ်ဟုတ်တယ်ကိုယ်ဝန်တည်တဲ့အချိန်ကစပြီးတော့ကိုယ့်ဘောမှာဆောင်းရှောက်လာမွေးတဲ့အချိန်မှလည်းပဲစကားမပြောတတ်ခင်ငါစပြီးတော့ဆောင်းရှောက်လာခဲ့အဲ့ဒီလိုဆောင်းရှောက်လာတယ်ပောတကကိုယ်ကျွေးမွေးခဲ့တယ်ဣမတလောကတထတိတာရောဒီလောကကြီးပြတ်သားတယ်လှခွင်းပြုတယ်ဒီကျေးဇူးသုံးခုအကယ်၍မိဘကလှခွင်းမပြုဘူးဆိုရင်လူဖြစ်ကိုမဖြစ်ဘူးဒီကနေ့ခေတ်ကြတော့မလှဖို့တားနေကြတာတွေရှိတယ်လေနော်မိဘကအလားမခံတာတွေရှိတယ်ဆိုတာတတိထားကြည့်လူဖြစ်ဖို့ဘလောက်ခက်လဲဆိုတာစဉ်းစားကြည့်ကိုကတားတဲ့မိဘစီရောက်သွားရင်ကိုအတာခံမှာပဲလူဘဝရောက်မှာမဟုတ်အတာခံရလို့ကြော်ပြီးတော့ရောက်လာလို့ရှိရင်တော့အမိုက်ပုံးနဲ့ရောက်သွားတာတွေတောင်ရှိသေးနော်ဒါကြောင့်မို့မိဘရဲ့ခြေဆုတရားကိုဟာလူဘဝကိုအောင်းမြင်းမြင်းရောက်ရှိလာခဲ့ခြင်းဟာအဗ္ဗဓမ္မာကျေးဇူးကြည့်တယ်လို့စိတ်ထဲမှာမှတ်သားထားပါ့။ကြိမ်ပြီးအတားခံလိုက်ရရင်ကိုဟာလူဖြစ်ဖို့မရှိတော့။အဲ့တော့လူဖြစ်လာတဲ့ဆိုတဲ့ကမိဘရဲ့ကျေးဇူးတရားကိုမမေ့ရမှာဖြစ်တယ်ပေါ့။ကျေးဇူးဆိုတာတုံ့ပြန်ပေးဆံရတဲ့အရာ၊ကျွေးတင်တာလို့ပဲတုံ့ပြန်ပြီးတော့ပေးဆံမယ်။မိမိကိုယ်တိုင်ရှာဖွေလာတဲ့ပစ္စည်းတွေနဲ့မိဘကိုကျွေးရမယ်၊မွေးရမယ်၊ဆောင်းရှောက်ရမယ်ကိုယ်အနေနဲ့တာဝန်ယူရမယ်ဆိုအဲ့ဒီမိဘကိုကျွေးမွေးဆောင်းရှောက်တာဝန်ယူခြင်းကိုမြတ်စွာဘုရားကတန်မိုးထားလို့မင်္ဂလာကုသိုလ်တစ်ပါးအဖြစ်နဲ့ဟောခဲ့တာဖြစ်တယ်ပညာရှိတွေသူတော်ကောင်းတွေလက်ခံပြီးတော့ကျင့်သုံးခဲ့တဲ့ကုသိုလ်ကောင်းမှုအနေနဲ့လည်းမြတ်စွာဘုရားဟောတယ်တရားမင်းကြီးတို့စိုးစံတဲ့တာဝရိန္ဒနတ်ပြည်ကနတ်တွေကလည်းပဲမိဘကိုပြုစုတဲ့ပုဂ္ဂိုလ်သူတော်ကောင်းလို့သတ်မှတ်တယ်ဟောအဲ့တော့မိဘကိုပြုစုတဲ့လူကိုသူတော်ကောင်းလို့သတ်မှတ်ရင်မိဘကိုမပြုစုဘူးဆိုရင်သူရောမှလို့သတ်မှတ်တယ်ဆိုအဓိပ္ပာယ်ရဒါကြောင့်မို့ကိုကမိဘကိုတုံ့ပြန်ပြီးတော့ကျွေးမွေးဆောင်းရှောက်ပြီးဆိုရင်စိတ်ထဲမှာတို့ဟာ
จุ๊ยปีสันนิยาเรสวยทีเดียวมาตัดทามุลตัวแบบนี้เราจุ๊ยสักเช่นไหมแกวิบมาสับผู้สูงลุ่ยกูหาจุ๊ยเดินเนบัวมาดีตัวเลยดาวไม่จีเรบัวยาวตัวเนี่ยเออจุ๊ยปีสักเช่นฮะแล้วก็มาตุ้มยาสีอาเชงไม่บีมาปีเรื่องลูกหาลูกเอามาหอบผู้น้องเลยตุ้มยาสีอาชีโรยามาหอบผู้ตุ้มยาเยจุ้ยริกูพยานีเปี้ยสัตย์ดูมาโชดาดูดูรอดูกองพิจิตรมาจ้าเอร่าลูกเอมีบ้างก็มีบ้างกูพยานีบีโรจุ้ยสัตย์อันนี้เนี่ยพิสูจน์ได้ปุ๊กมาดูรอดูกองลุตัมมามาพิจิตรมีบ้างกูพยานต้องพยานบีโรเจสุมาสับผู้ส่วนดีลูกหาลูกกองมาหูโตจะจะมุจุ้ยสัตย์เช่นสุราลูกมาพิจิตรเพราะว่ามากูเห็นด้วยตาดีดีกูพิจารณาสอบเช่าเชียนส่วนเลยแล้วก็แม่เราจะคุยกูสอบเช่าหลังเกเรมีบารีกูตุ๊กยามีรสอบเช่าเชียนส่วนเลยเราเดินเราถ่ายได้คุดูจะมีไว้กูตาดีกูกูช่วยราหากูดูไม่ยาวุ่นที่รู้สุรามาฟูกูดูยากกูตาดีกูกูช่วยมวยสอบเช่าเชียนอ่ะกูช่วยได้ชาเลยนี่เนี่ยเราเดินเราถ่ายได้ลงงานคู่ตัวลงงานจะคู่ไปกูมีบ้างกูพยานรีบีร์อ่ะสองชั่วเช้าเลยไปเราเดินเราถ่ายได้คู่ตัวกามูจะคู่ไปที่เดียเปลี่ยนตานากามูตีนากามูมีบ้างเชื่อสูเน่มาใช้แม่เน่กูยินเนี่ยตราเดียสิรินาสวังอารีเน่ตานากามูเราเดตีนาสาวดีเดเอราดีจาระช่วยอุ้มยงนั่นเองลูกตอนนี้อยากขยิมมาเลยเว้ยอายุจะจีกันหรอกคุณตัวกามูมาพิวเวนี่ไม่ย่านไหนมูคุณตัวกามูพิวมาพิเดสุรามมาตาบุลูอัดทีเดียวไปเลยค่ะยศพยาหัวจาเร่สาระก้าดีดนามาดูเรียยินเนมาสวยตัวอ๋องสันหลังลีดบุญเนยศพยาขอเกล้าติงอันสับปีเกล้าช่วยติปีเจนด่าตาดมีรีกุสังชดช่วยห้องปีสัจเชนมีบากุเจสุสัตช่วยอุ้มยูเชนกุตุกามุลอดเอระตั้มเนยสีบวากุตุกามุมยาลุสัตติโตงูพยอร์นะเอระเนปเดวีโรงางาเซสัตโตเรมาตาลิกิดาระสัจฉิรแล้วก็ดูดิแล้วเดินเราถ่ายได้คุดูต้มยูกูยศพยากะเต็งอันจะปีบุตรที่สักกูขอเกล้าพิจารณาสารนี้กูจินยบยาวไม่ใช่ไม่กระไรมาไม่กระยูโรเยชิมยอดเทมาตาลีดียาสุดเลยปูนายว่าจีเจว่าสิปูนาลูมิวรินีลูปูนายว่าลูกคนเอริยามาเลวันเซนต์ที่ยี่สิบเลวังอีกาวังยามยาสวัชนาเรตุกุเรนลูเดนเลียเลมเนวูตุมยากุงาชาทาเรเลริเดสิเดเอริเลย์เฮุบะกุจีไลเมสุยเล็บมันเป็นนี่ป้องนี่เด็ดเล็บมันโดนอุจิสตะคุชิเด็ดถ้าในท่าเรือพบยาเอริเล็บมันโดนมาจิงเงติมีอาสวรรค์นี่ใช่ยาละพี่เด็ดเอรินี่ท่ามาตุฮาเลสวารีอุไซพิวเลยารีอุพิวทองไซพิวปีโรสวารีไม่ได้ใช่ยาวลาวีสุดเลยฮัลโหลเลยสุดเล็บมันโดนก็จิงเงติฮะตุเลเรกูชาวสีพยันตังลาจาบีโรไม่ได้เลยสวากิงะสวารีซาจาเรอะกงยีลมยาเรจิงเงติโอไลจีจาลาบีโรซาลาชอบลูกมันในเล่าอ๋อ
ရှိတယ်ပေါ့ခြောက်လို့မနိုင်ဘူးခြင်းငက်တွေကလွန်ရဲတယ်ဟိုနာခြောက်ဒီနာကြအဲ့ဒီလိုလဲဆောင်ကခြင်းငက်တွေကိုမောင်းထုတ်တော့လဲမနိုင်တော့ဘူးထူးထူးခြားခြားအဲ့ထဲမဲ့ဒေါင်းလောက်ကြီးတဲ့ခြင်းငက်ကြီးတကောင်ပါအဲ့ဒီကောင်ကြီးကဆိုရင်သူလဲဝါအောင်စားတယ်ပြန်သွားတဲ့အခါကျတော့စပယ်နှံနေကိုခြေပြီးတော့သွားတယ်စားလို့တင်အာမရဘူးတဲသွားတယ်တချို့လဲလုတ်တက်တယ်အဲ့လိုမျိုးအလူမန်းတက်ထမင်းကျွေးကိုလာပြီးတဲ့အခါကျချိုင်းဆွဲသွားတာဆိုမျိုးနဲ့တူတယ်ပေါ့နော်ဒီမှာလဲစားတယ်ပြီးတော့ချိုင်းလဲဆွဲသွားတယ်အဲ့ကြီးကြီးကလည်းပဲချိုင်းဆွဲသွားတဲ့သဘောပဲသူလဲဝါအောင်စားတဲ့စပယ်နှံနေကိုသူ့နှုတ်သီးနဲ့အကုန်လုံးကိုက်ချီပြီးတော့ပြန်သွားတယ်။လဲဆောင်ယောက်ျားကနိုင်အောင်မမောင်းနိုင်တဲ့အခါသူ့ကိုရောချေးတောင်းမှကြောက်တော့လဲပိုင်းတတိကြီးစီသွားပြီးတော့ဒီအကျိုးကြောင့်တွေကိုပြောတယ်သူကျင်းခက်တည်ကြလာတာသူတယောက်တည်းနဲ့မနိုင်တော့ဘူးမထိန်နိုင်တော့ဘူးအဲ့ဒီမဲ့ထူးထူးခြားခြားဒေါင်းလောက်ရှိတဲ့အကောင်ကြီးကသူအားရပါရစာယူနေမှာကဘူးအပြန်ကြတော့လဲဆိုဝါပင်နေစပယ်နှံလေးကိုချီးပြီးချီးပြီးတော့သွားတယ်သူမောင်းတာလည်းမရဘူးဒီကောင်ကြီးကမကြောက်ဘူးလို့လဲပဲရှင်ပုံနာကြီးစီသွားပြီးတော့တိုင်တန်းတယ်အဲ့တော့လဲပဲရှင်ပုံနာကြီးကသူ့ဘာပြောတော့မင်းကြော်ကွင်းထောင်တတ်သလားဆိုထောင်တတ်ပါလေဒါဖြင့်လောက်กว่าကြော်ကွင်းအဲ့ဒီကျင်းခက်တွေကြလာတဲ့နေရာမှာမင်းကြော်ခွင်းနေထောင်တာအဓိကကတော့အဲ့ဒီဒေါင်းလောက်ရှိတဲ့ကျင်းခက်အကြီးကြီးဆင်းတဲ့နေရာကိုမင်းအဓိကထားပြီးထောင်လို့ဆိုကြော်ခွင်းထောင်ခန်းလိုက်ကြော်ခွင်းလုတဲ့အခါနှွားမီးတို့မြင်းမီးတို့လိုဟာမျိုးပေါ့ဖြတ်လို့မလွယ်တော့အောင်ခိုင်မာတဲ့ကြော်ခွင်းနေလောက်ခိုင်တာလက်ခွင်းနဲ့မှထည့်ထားတယ်နောက်ရကြတော့ကျေးရီကျင်းငက်တွေပြန်တန်းချလာပြီးတော့စပယ်နန်းလေးကိုစားကြပြန်တယ်အဲ့ဒီဒေါင်းလောက်ရှိတဲ့ကောင်းကြီးကတော့သူဆင်းနေကြနေရဆင်းလာဆင်းဆင်းချင်းသူခြေတော်ကြော်ကွင်းကဆွတ်မိသွားတယ်အဲ့ကောင်းကြီးကြော်ကွင်းမိသွားသို့တော့သူကကျင်းငက်ထဲမှာခေါင်းဆောင်ဖြစ်တော့တခြားကျင်းငက်တွေခုချိန်သူအွန်လိုင်းလို့ရှိရင်အစာမစားရမှဆိုလို့အသာလေးသူ့ခြေတော့ချိတ်ပြီးတော့ယုံနေတယ်ယုံလို့မရဘူးမော်ဘူးနောက်ဆုံးခြေတွေကစွဲနန်းနေဝါအောင်စားလို့အာရရပြီဆိုတဲ့အခါမှာငါတော့ကြောက်ဝင်းပြီးပြီဟေးဆိုတဲ့အတိပေးတဲ့အနေနဲ့អော်လိုက်တာចံနေချင်းရဲ့တည်းအကုန်ပြန်កုန်ညာတကောင်မှမရှိတော့သူတို့កောင်တွေပဲចံအဲ့ဒီအချိန်မှာလေဆောင်ယောက်ျားလာပြီးတော့ဖမ်းတယ်ဖမ်းပြီးတော့အိမ်ခေါ်သွားရဘုန်းသားကြီးစီရောက်တဲ့အခါလေပိုင်းရှင်ဘုန်းသားကြီးကခြေကောင်ကြီးချပြီးတော့သူကအကောင်ကြီးကလက်ချီးတော့ခြေနဲ့ဒါကြီးချပြီးတော့ကြာကြာနာနာခြေတော့မှာကြော့ဝင်းကြီးနဲ့ပွန့်ပဲ့နေလေဆေးတွေပဲလိမ့်ပြီးပြီဒီကောင်ကြီးကိုခဏထိန်းချုပ်ပြီးအစာရည်သာကျွေးပြီးတော့မေးတယ်နော်ဟောဒီလေဆောင်ယောက်ျားကပြောတယ်တဲ့မင်းဟာစပယ်နန်နေစားယူနေမကဘူးချိန်ဆွဲသွားတယ်လို့ပြောတယ်နော်စပယ်နန်စားယူနေမကဘူးနှုတ်သီးနဲ့ဆွေနန်းနေအများကြီးချီချီသွားတယ်လို့ပြောတယ်အဲ့တော့မင်းကခိုးတောင်ဆောက်ထားဖို့စပားတွေကိုတဲပြီးတော့အယောင်းဝယ်လှုပ်ထားလားသို့မဟုတ်ခိုးတောင်ဆောက်ထားတာရှိလို့လားလို့ပုံနာကြီးကမေးတဲ့အခါကျတော့ခြင်းငယ်ဆိုတာလူဘာသာစကားလည်းပဲအလွယ်တကူနဲ့ပြောတတ်တဲ့သရမမျိုးတွေကိုနော်ပြောတဲ့အခါကျတော့သူပြောတဲ့စကားကတော်တော်ထူးဆန်းသွားသူဘာလို့ဆို
จะนู้อยู่ตัวระหาจะช้ามาบ่าวูเร่จะนู้หากูร้องแล้วส่งท่าบ่าวูยาวเลยมันบ่าวูเร่จะนู้อยู่ตัวเร่สเปนนันนี่เด็กกันจะชู้กูจุดที่ชายาบาร์เร่จะชู้กูเราจุดห้องชายาบาร์เร่จันเนหากูรอสินีมิวนันนาลุสวีอุมิวยาบาร์เร่ดูตัวพี่อ๋อลูดาริลูดเด็กปงสันมิวเบตัวต้องมองเข้าไปหรอที่สุดอะช่วยไปได้แต่คู่อะช่วยสัตว์ได้จันเนปูชันเนหาจารอช่วยอุ้มยกทับอะตีน่าทับอะเลยที่เราเจอเอริจารอตุสกังก์ตัวทุสานอเลบันเชมปงนั่งยังสิ้นเวลาบีนี่จะมาเอาจริงเหตุการณ์จุดที่ปีเดียสุราเลสันลายละจุดห้องสัตย์สุราเลลุนสันช่วยอุ้มยุบเดียสุราเลลุนสันเองได้จากบลูจุดที่บีบีบลูจุดห้องสัตย์เลยเนาะบลูช่วยอุ้มยามยุบป่าเลยลุสุราคุติชักกับปีดอมีเรข้าจารอเอริจิงเหจิงอ่ะลูกบ้านสักการเนี่ยเช่นเช่นนี่ตัวพี่อภิยาตัวช่วยที่ปีเรศอัดช้ามาบ่าวเลยอาสาดับเปกขาดรูน่าปุตตะกามะชังโคติยะติมันปะดาบริตันดีตัตมะติตันอินันตรีตัวพี่อภิยาสักการเลยอ่ะตัวมาตั้งเงยตั้งมีเงยดีดีชีดีดีไอ้ตองมาเบาจ้าเดียวตัวจอมอยู่บีรอบเชปอลาเนี่ยจริงเงยคลีดีฮะตองมาเบาจ้าเดียวมาพยานในยาเดียวเลยแต่ใช้มาเวทีได้ไม่ชีดีจ้าเดียวเอริจริงเงยตัวว่าเงยลีดีสาบูด้วยตัวอยู่อยู่ตัวสาบูอยู่ตัวเรนลูกมาพยานไปเนี่ยตัวชีลาเรียกค่ะจันโอกุพยานลีบีโร่ช่วยมวยจามาพิลุเอร่ากุยินยอมบีโร่ตัวช่วยอดีตชาเรลุพยาระบ้าตัวช่วยยังไม่ตัวเย่ตั้งเองตั้งมีเงินเลยตัวช่วยละเอร่ากุช่วยอดีตชาเรลุตัวพยาไรปนัยยังจะบอกจ้าเลยทำให้ฮอบีแกช่วยเขาสัตย์ได้หรอบาโร่ช่วยเขาสัตย์ได้หรอบาโร่ซะมาดามบิดาสัมไม่โอดาเซนกากระด้ายเยอะไปนะเตตันตุนีนะฮัตุนะมงเสบบกตันอินะจันโนมามวยบีรอสังเกตเลยมีอุพาอุดาวมันเองก็ชุบบีรอมาเปลี่ยนตั้งในรอบูเร่มีโอภาตู้มวยเกเรมีโอภาจริงแค่จีดีฮะดาวมันเองก็เจ้ากงลูกเขาเองมาเปลี่ยนในรอบูเร่ตู้รู้ฮะที่เราเวทีเป็นมามาน้าขบีรอดีจ้าเร่สายจะชาบีรอมาสานในมูเร่ถ้าจะมูตู้รู้ด้วยนู่นดีเนี่ยชีอยู่บีรอตัวรู้เงี้ยเงี้ยก็ช่วยเกเรเชื่อสุดยาวพยัญชนะนี่เนี่ยช่วยห้องสัจฉิพิบาลเลยอารมณ์ยิ่งมุจามาบอกเงี้ยคนนี้ดีฮะอาสาชาวีโร่เงี้ยบ่าวสาวนี่ดีช่วยนี่ละด้วยบาลเลยนะเงี้ยคนนี้ดีคงบีโร่ช่วยนี่จ้าเอร่าลูกเอตัวเย่มีอุพาอุริอุเนเวตัวช่วยมุยสังชาวบาลเลยเอร่ากูยูเอบีโร่ช่วยห้องสัตย์เดินดูพยานพิบาลเองเลวไปเช่นปุ่นนั่งยิ่งตัวบริจาคขดาวีดูเรื่องดาวมาตรขาดเรื่องดูโลกทำพิบูตัวได้ช่วยห้องสัตย์ทำเช่นเขาบีช่วยอุ้มยกถ้าจะรับโลกโลกทะเลอินเยบิจันทาตะคุณาขีนาเปขาตุดบลาติตัมปุญญัตถิโกตัมมิตันนิเตอาหุปนิฏฐาน
အဲ့ဒီမှာကျွန်ုပ်တို့ချင်းငယ်အုတ်ကြီးတဲ့မှာတဲ့တချို့ချင်းငယ်ကြီးတွေဟာအသက်အရွယ်ကြီးလာတဲ့အခါအတောင်နေကျွတ်ကုန်ကြတယ်တောင်နေကျွတ်ပြီးတော့အလုံးကိုအားနေတယ်မပြန်နှိုင်းရှာကြတော့ဘူးသူတို့အတွက်တော့ကျွန်ုပ်ကနောင်နာခတ်အတွက်ကုသိုလ်ကောင်းမှုဖြစ်ဖို့ရအတွက်သူတို့ကိုကြွေးမွေးဆောက်ရှောက်တာဟာဒါဟာရွှေအိုးမြုံနိုင်ခြင်းပဲဖြစ်ပါလေကုသိုလ်ကောင်းမှုကိုလိုချင်လို့သူတို့အတွက်ကိုကြွေးမွေးဆောက်ရှောက်ပါတယ်ဒါဝတ္တရားနဲ့လှုပ်တာမဟုတ်ခုနကနှစ်ခုကဝတ္တရားပါကလေးငယ်လေးတွေကိုဆောက်ရှောက်ကြွေးမွေးတာကဝတ္တရားမိဥဖအိုတွေကိုကြွေးမွေးတာကဝတ္တရားအခုကတော့ဝတ္တရားမဟုတ်ဘူးကုသိုလ်လိုချင်လို့ဆောင်ရှောက်ရမယ်ခြင်းငယ်တွေကိုဆောင်ရှောက်တာဖြစ်တယ်ဒါဟာကုသိုလ်ကောင်းမှုလုပ်ပြီးတော့ယင်းနှိမ့်နိုင်ခြင်းဖြစ်ပါတယ်လို့ဩဒီလိုရှင်းပြလိုက်တဲ့အခါကျတော့လည်းပဲရှင်ဘုံနာကြီးကလူတွေတောင်မှဒီအသိမရှိဘူးတဲ့ဒီခြင်းငယ်တရားအတော်ကိုလိမ္မာရေးချရှိတာပဲလူတွေတက်တော့ပိုသိတယ်ဝန္တာအာရဖြစ်ပြီးတော့သူ့ကိုအလိုရှိရာစားဖို့အတွက်သူစိုက်ပျိုးပေးထားတဲ့လေဧကတဲ့ကအကွက်တကွက်ကိုတတ်မှတ်ပြီးတော့ပေးတယ်ကြိုက်တယ်လို့စားပါဒီအခင်အာလုံးစားတဲ့နေ့ဆွဲထားပြီးတော့ဒီချင်းငယ်ကြီးပိုင်တဲ့အခင်းကိုတတ်မှတ်ပြီးတော့ပေးလိုက်တယ်။ကြိုက်သလောက်စားဒီခင်းနဲ့ကထွက်သည်မသီးနှံနေသူ့ပိုင်ဆိုင်ခွင့်ရှိတယ်လို့ဆုလတ်အနေနဲ့လည်းပဲရှင်ဘုံနာကြီးကပေးလိုက်တယ်။ပေးပြီးတော့ဒီချင်းခက်ကြီးကိုပြန်ပြီးတော့လွှတ်လိုက်တာ။ဒီဇလန်းလေးကိုမြတ်စွာဘုရားကတရိစ္ဆာန်မင်းဖြစ်တော်လည်းပဲတကယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာလှုပ်တဲ့လှုပ်ထိုက်တာတွေကိုလှုပ်နေကြတာဖြစ်တယ်အလုံးမြင်မိကြသလိုပဲမိခင်ဖြစ်တဲ့ငှက်မတွေငှက်ဖိုတွေငှက်ထီးတွေဟာသူတို့ရဲ့လူမမယ်ကလေးငယ်လေးတွေကိုချူမွေဆောင်းလျှောက်ကြတယ်ငှက်ကြီးတွေကိုကျွေးတာတော့မြင်မှုချင်မှမြင်မှုကြမယ်ငှက်ပေါက်စလေးတွေကျွေးတာတော့မြင်မှုကြတယ်အဲ့ဒါလို့လှုပ်တဲ့လှုပ်တဲ့လှုပ်ထိုက်တဲ့တောင်ဝန်ဝန်တရားတွေကိုသူတို့ဟာခြေပြွန်စွာထမ်းဆောင်နေကြတာဖြစ်လို့တန်မြေယာစီးပွားကုသိုလ်ကောင်းမှုများဟာလှုပ်တဲ့လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုတွေသာလင်းဖြစ်တယ်ထို့တွေဟာလူ့ဘဝရောက်လာတဲ့အခါမှာထို့တူပဲငါတို့လှုပ်တဲ့လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုတွေကိုထို့တွေဟာအာယုစုဆိုင်ပြီးတော့ကိုယ်တန်းငယ်သမီးငယ်တွေကိုတောင်းဝတရားရပြုစုဆောင်လျှောက်ခြင်းကျွေးမွေးဆောင်လျှောက်ခြင်းကိုမိဥဖအိုတွေကိုတုံ့ပြန်ကျေးဇူးဆက်ခြင်းဆိုတဲ့တောင်းဝတရားနဲ့သက်ဆိုင်တဲ့ဒီကုသိုလ်နှစ်ရပ်ကိုကြိုးစားအထောက်ပြီးမလင်းဟင်းစေရအောင်တတိနဲ့ဆောင်ရွက်ရမှာဖြစ်ပြီးကိုရှာဖွေလို့ရလာတဲ့ပစ္စည်းဥစ္စာတွေကိုလည်းပဲဒီဘဝအတွက်သာမသုံးဘဲနဲ့ကုသိုလ်ကောင်းမှုအတွက်ယင်းနှိမ့်နိုင်မှုတစ်မျိုးဖြစ်အောင်တို့တွေရွှေအိုးမြုပ်ခြင်းဆိုတဲ့ကုသိုလ်ကောင်းမှုလုပ်တဲ့အလုပ်ကိုလုပ်ရမှာဖြစ်တယ်လို့တတိထားပြီးအသိဉာဏ်ပွားဖို့ဖြစ်ပါတယ်။မြတ်စွာဘုရားကဒီဇာတကဒေသနာဖြင့်လူသားတွေအတွက်ဘဝသင်္ကန်းစာတရားကိုပေးတာဖြစ်တယ်။အဲဒါအလုံးတရားချက်ခင်သူတော်စင်ပရိသတ်တို့တွေလှုပ်တဲ့လှုပ်ထိုက်တဲ့ကျွေးသည့်ပေးခြင်းဆိုတာလုံးကြရဲ့လားကျွေးဟောင်းဆက်ခြင်းဆိုတာကောလုံးကြရဲ့လားရွှေအိုးရောမြုပ်ကြပါရဲ့လားဆိုတဲ့ဒီမေးခွန်းတွေကိုကိုယ့်အကူပြန်မေးပြီးတော့ကိုလုံးရမယ့်ဝတ္တရားတွေကိုမပြတ်မကွက်အောင်တို့တွေစူးစမ်းအထောက်ကြရမှာဖြစ်တယ်လို့ကိုစီကိုစီတတိထားပြီးတော့စူးစမ်းအထောက်နိုင်ကြပါစေကုန်သတည်းOh.